တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားလည်အတိုင်းလည်သိကြပါစေ။သိတဲ့အတိုင်းလည်ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆက်သောအဖြစ်၎င်းဦးဇင်းမြတ်မောက်သူယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားတော်မှာဖြစ်ပါလေ။အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလေးရောမပေါ့ဆန်သောတတိတရားမလျှော်သောဇွဲလုံးလာကိုလက်ကင်ထားပြီးတော့ဒီဘဝဒီခဏကလေးမှာသာသနာတော်နဲ့တွေ့ကဲတွေ့ကြုံတတ်အောင်ကြိုးစားကြပါလို့ရှိဦးစွာလေးစားစွာနဲ့တိုက်တွန်းပါနော်ကဲအားလုံးဘုရားတို့မနေ့ကဗာတရားဟောခဲ့ကြပုဂ္ဂိုလ်ပထမပုဂ္ဂိုလ်ကဈာနာအပ်တဲ့တရားနဲ့ပြည့်စုံဒုတိယပုဂ္ဂိုလ်ကဈာမြင်တော့နည်းပါတယ်တဲ့သို့တော်သူ့မှာဈာနာအပ်တဲ့တရားနဲ့တော့ပြည့်စုံတယ်နည်းနည်းလေးသိတယ်သိသလောက်ကလေးသူပါလို့လေရှင်လေဟုတ်ပြီတတရားပုဂ္ဂိုလ်ကြားမြင်ဘူးသူတ္တတော့များပါလေဒါပေမဲ့ကြားနာအပ်တဲ့တရားနဲ့မပြည့်ဘူးကြားဘူးနားဘူးသိဘူးဒါပဲရှိတယ်သူ့မှာတကယ်ကိုယ်ပိုင်ကြင့်ကြံတဲ့တရားမရှိဘူးနောက်သရုပ်ထပုဂ္ဂိုလ်ကကြားမြင်လည်းများတယ်ကြားမြင်များသလောက်လဲဈာနာအပ်တဲ့တရားဆိုတာများသလောက်သိသလောက်သူချစ်ချင်ဟုတ်ပြီနော်အဲ့တော့ဒီပုဂ္ဂိုလ်နဲ့သုံးပုဂ္ဂိုလ်ကရုပ်သောပုဂ္ဂိုလ်ဆိုပါတယ်လေဘယ်ပုဂ္ဂိုလ်နဲ့ဘယ်ပုဂ္ဂိုလ်နံပါတ်1နဲ့နံပါတ်3ဆိုတော့ဘာလို့လဲဆိုတော့အကြမ်းမင်းနေရာရဲ့များရာရဲ့ပဲကွာတယ်ကြင့်ကြံတဲ့တရားရှိပါကိုယ်ပိုင်စောင့်သိနေကိုယ်ပိုင်ကြင့်ကြံအထုတ်တဲ့တရားမရှိတဲ့အတွက်ဒီပုဂ္ဂိုလ်တွေဟာရုပ်သောပုဂ္ဂိုလ်ရုပ်ပါတယ်ဆိုလည်းဟုတ်တယ်ဆုပ်ရုပ်တယ်ဆိုလည်းဟုတ်တယ်ရုပ်ဆိုတာလည်းနှမျိုးရှိတာနော်ရုပ်ပါတယ်ဆုပ်ရုပ်ရုပ်ပါတယ်ဆိုတာကိုယ်တိုင်ကြင့်ကြံအပ်တဲ့ကောင်းမြတ်တဲ့တရားမရှိဘူးဆိုရင်ကောင်းတဲ့တရားမကြင့်ဘူးဆိုရင်သူဘာကြင့်မကောင်းတဲ့တရားကြင့်မှန်တဲ့အလုပ်မလုပ်ဘူးဆိုရင်အဲဒီမှာတဲ့အလုပ်တော့လုပ်နေပါမယ်အဲဒါကြောင့်သူဟာရုပ်မာတဲ့ပုဂ္ဂိုလ်နောက်တစ်ခါဆုံးရုပ်တဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်တွေလူအနေနဲ့ပဲစဉ်းစားကြည့်အောင်လူဘဝတော့ရလာတယ်လူဖြစ်ခိုက်မှာလူဘဝမှာရတဲ့ရတတ်ရအပ်တဲ့သူ့အတွက်အခွင့်အရေးတွေဆုံးရှုံးသွားလူတန်ဖို့ဦးဇင်းတို့ပြောခဲ့တာရှိတယ်လူပိသအောင်ဘာလုပ်မလဲဆိုရင်ဒါနာသီလပါဝနာလူပိသအောင်ဒါနာဘေးကမ်းခြင်းစွန့်ကြဲခြင်းလူတန်းခြင်းပေါ့အဲ့တော့ဘေးရကမ်းနဲ့စွန့်ကြဲတယ်လူတန်းတယ်ဘေးကမ်းနဲ့ဆိုတော့ကိုယ်တစ်ပည့်သာမီးလုံဖို့ဂိုင်ပဲမိသားစုတွေအပေါ်မှာလို့ပေးကမ်းဆွတ်ကျဲတယ်မရှိစင်းရဲသားနွမ်းပါသူချွတ်တဲ့သူ
ကိုတည်းတည်းကိုတတ်နိုင်သလောက်ကိုရွက်ွက်ထဲကိုကြည့်ရင်ဘယ်သူတွေနွမ်းပန်းသေးတယ်ဘာလေး၆ပန်းလိုက်ရင်ကောင်းမလဲအဲဒီလိုအမြဲတမ်းစွန့်ကျဲနေတယ်နောက်လှူဒန်းတယ်မြင့်မြတ်တဲ့ပုဂ္ဂိုလ်စင်ကြယ်သောပုဂ္ဂိုလ်များကိုဘာလို့လဲလှူဒန်းတယ်ဒါကဒါနသီလစောင့်ထိန်နေတယ်လူဟန်လူသီလဖြစ်တဲ့၅ပါးသီလအမြဲမပြတ်အောင်စောင့်ထိန်တယ်အဲဒီမှာသီလမှလည်းမဖြစ်မနေထိန်ရမယ့်သီလကတစ်ပိုင်းရှိတယ်။အထူးထိန်ရမယ့်သီလတစ်ပိုင်းရှိတယ်။ဥပောသထဆိုတာအထူးထားပြီးတော့အထွတ်မြတ်ထားပြီးထိန်တာ၊ရှစ်ပါးသီလတို့ကြတော့အထူးထိန်တာ။ငါးပါးသီလကြတော့မဖြစ်မနေကိုထိန်ရမှာ။လူပိသခြင်းရဲ့လူသားတယောက်ဖြစ်ခြင်းအနည်းဆုံးငါးပါးသီလလုံခြုံအောင်ထိန်မှစစ်မှန်တဲ့လူသားတယောက်ဖြစ်မဟုတ်ရင်လူတလိษာရှင်းတယ်နော်အဲ့တော့ငါးပါးသီလကတော့မဖြစ်မနေထိန်ကိုထိန်ရမယ်ဒါတစ်ပိုင်းရှင်းပါးသီလကတော့အထူးထိန်တာမထိန်ပြစ်ဘာဖြစ်တော့ဘာမှမဖြစ်ထိန်ရင်ကုသိုလ်ရတယ်မထိန်လို့အပြစ်မရှိရှင်းလားငါးပါးသီလကတော့မထိန်ရင်ကိုအပြည့်ရှိတယ်လူသားတယောက်ပြသအောင်ထိန်ကိုထိန်ရမယ်ကောင်းပြီအဲ့တော့ဒါနသီလဘာဝနာဘာဝနာဆိုတာကသာသနာ့ဘာဝနာသာသနာ့ဘာကြတော့တမထဘာဝနာပေါ့မေတ္တာကရုဏာမုဒိတာဥပေက္ခအစရှိတဲ့ပြောစုတရားတွေပွားများခြင်းပထမဇန်ဒုတိယဇန်စသတတိယဇန်သရုပ်ထဇန်အစရှိတဲ့ဇန်တရားတွေပွားများခြင်းဆိုတာဒါကတမထဘာဝနာအခုဦးဇင်းတို့တော်ကောင်းတို့လိုက်စားနေကြတဲ့တရားတွေကြတော့ဝိပဿနာဘာဝနာဗာလဲဝိပဿနာကြတော့ဖျားပွင့်မှရှိတဲ့ပေါ်ထွန်းနိုင်တဲ့တရားဖျားမပွင့်ရင်ဒီဝိပဿနာအလို့မရှိဘူးမသိဘူးအပိစိကဗုဒ္ဓဘာညာတော့ဒါမပြောနဲ့ပေါ့လေအဲ့တော့တကယ်သာသနာ့ဘာမှာဝိပဿနာအလို့ဆိုတာအဝိပဿနာဆိုတာလည်းဘာလဲဆိုတော့ဝိဆိုတာအထူးပတ္တဆိုတာရှုကြည့်နေတာအထူးသဖြင့်ရှုကြည့်အဲ့နေရာမှာလည်းသူများကြည့်တာလားကိုယ့်ကိုယ်ကိုကြည့်တာတော့ကြာမင်းကုသကပပဝရီကိုကြည့်တဲ့အကြည့်မျိုးကိုဝိပဿနာလုပ်နေပါလဲဆိုရတယ်ကနော်ခြေသမားများခြေကနန်းကြည့်တယ်လို့ဟုတ်လားအထူးကြည့်တယ်သူကအဲ့ဒါဝိပဿနာဖြစ်သလားဝိပဿနာဆိုတာကခန္ဓာအရှိနဲ့အဲလာပြီလာပြီလာပြီခန္ဓာအရှိနဲ့ဉာဏ်အသိဉာဏ်အသိခန္ဓာအရှိနဲ့အရှိကိုအရှိအတိုင်းသိအောင်ကြည့်နေတာဝိပဿနာဒါမို့လို့တရားအထုတ်တဲ့ပုဂ္ဂိုလ်တွေကြတာတချို့ပြင်းတဲ့လူတွေအသိပညာမပြည့်စုံတဲ့လူတွေသရတရားဆုတ်ယုတ်တဲ့လူတွေကဘာပြောလဲတရားထုတ်ဖို့သွားတဲ့လူတွေအမလေးတရားဆရာကိုမှတွေ့တရားဆိုတာကိုယ်ခန္ဓာရှိတာရိတ်တာသွားအထုံမှမဟုတ်ပါဘူးပုဂ္ဂိုလ်ကဒုက္ခရှာလို့ဒီလိုပြောတဲ့လူတွေလောကမှာရှိတယ်နော်အဲ့လိုပြောတော့တရားထုတ်တဲ့ယောဂီကြီးတွေကမခံကျင်ကြဘူးဥစဉ်ကိုလာလာတိုက်တယ်အရှင်ဗျာတပည့်တော်တို့ကဗျာပြောလိုက်ကြတာအဲ့ဒီလူတွေတပည့်တော်သူတို့စားလိုက်ရင်လေးပါရဲ့ဗာညာပေါ့လေမာရသူမကျေနပ်နေရအဲ့တော့ဒီလိုလိုပြောလိုက်တယ်တဲ့အဲ့ဒါတရားအထုတ်တာကိုကိုဒုက္ခကိုရှာတဲ့လူတွေအိမ်မှာအထုတ်လည်းရတာပဲတရားဆိုတာကိုယ့်အကိုကြည့်သိနေတာပဲဒီလိုပြင်းမှန်းခံပြီးထိုင်နေမှမဟုတ်ဘူးပေါ့လေငါငါပြင်းနေရဘေးရနေဝိုင်းပြီးတော့အဲ့လိုပေါ့လူမိုက်ကလူမိုက်ဆွဲတရားဟောတာပေါ့အဲ့ဒါလိုပြောတော့ဒကာမကြီးဘာလို့မကျေနပ်နေတာလဲဒကာကြီးဘာလို့မကျေနပ်နေတာလဲသူပြောတာအမှန်ငါတို့တရားအထုတ်ကြတယ်ဆိုတာတကယ်တော့ကိုယ်ဒုက္ခကိုရှာတာပဲ။ဘာလို့လဲ။အဲ့ဒီစကားကြည်ရောကြည်နဲ့ကဲ။ကိုယ်ဒုက္ခဆိုတော့ကိုယ်မှာရှိတဲ့ခန္ဓာဘယ်နှပါ။ဒါသစ္စာ။အဲ့ဒီဒုက္ခသစ္စာကိုဒုက္ခသစ္စာပဲလို့သိအောင်လုပ်နေရတာခင်ဗျာ။ရှင်းလား။ရှင်းပါပါ။အဲ့ဒါ။တော့ခင်ဗျားတို့ခန္ဓာလေးကြတော့ဒုက္ခသစ္စာကိုအရိယာဘုဖုံးနေတယ်ပညာရှိတွေ။ဘာလို့ဆိုဒီအရိယာဘုကလေးပြင်ရမလားမပြင်ရဘူးလားပြဿနာတက်နေရတဲ့အရှိဒုက္ခပြောက်။ရှင်းလား။
ဘယ်တော့ပြုပြင်ပေးပြုပြင်ပေးဒီခန္ဓာကြီးကဘာသစ္စာကြီးအတရားထုတ်တဲ့လူကကိုယ်ခန္ဓာအလိုလိုက်ရမှာလားအမှန်သိအောင်လုပ်ရမှာသူကနှိမ့်ဆက်ပြနေနှိမ့်ဆက်တာမြင်အောင်ကြည့်နေပေါ့သူကဆင်းရဲတာပြနေအဲ့ဒါမြင်အောင်ကြည့်ပါဆိုမှနာလုံးလို့ပြောင်းလိုက်တယ်သက်သာရရှာတယ်ဆိုတော့ခန္ဓာအလိုလိုက်နေအလိုလိုက်ပြီဆိုကြတဲ့လောဘဒေါသမောဟပါသွားပြီတို့အလိုမဒေါသမောဟအလိုလိုက်ရမှာလားညံအလိုလိုက်ရမှာလားအေးအဲ့တော့ညံကနှုတ်နေတဲ့အခါကျတော့ညံကနဲနေတဲ့အခါကျတော့အဲ့ဒီအရိယဘုဖုံးနေတာနဲ့တကယ်အရှိဒုက္ခသစ္စာမသိတော့တချို့ကြတော့လဲထိုင်တာကြိတ်မိတ်ပြီးတော့ပေးထိုင်တာများတော့တဏှာကြီးလဲနာကျင်ကြိုက်ခဲမှုမရှိနှစ်နာရီလဲနာကျင်မှုကြိုက်ခဲမှုမရှိဆိုတော့တပည့်တော်တို့လေးတဲ့ဝေဒနာကိုမပေါ်တော့ဘာရှိမှမသိဘူးတချို့ကတို့လာသေးတာခန္ဓာရှိရင်ဝေဒနာရှိတယ်အဲ့ဒါရှိတဲ့ဝေဒနာလည်းမသိညာကနှုတ်တော့ तू ကနာမဝေဒနာထင်နေတာဟမ်နာကျင်ကြိုက်ခဲမှဒုက္ခထင်နေတာဟုတ်ပြီနော်ဒီခန္ဓာရှိကလေးကခန္ဓာဤယုတ်တရားနံတရားတွေကမြဲသလားမမြဲဘူးလားမမြဲပါဘူးမမြဲခြင်းကြောင့်ချမ်းသာသလားဆင်းရဲသလားမမြဲပါဘူးအဲ့ဒါမြင်အောင်ကြည့်နေရမှာရှင်းတယ်နော်ဒါဖြင့်ဒုက္ခဝေဒနာလည်းဖြစ်ပြီးရက်တာပဲဒုက္ခဝေဒနာလည်းဖြစ်ပြီးအဲ့တော့ဒုက္ခကချမ်းသာသလားဒုက္ခကချမ်းသာလားရှောင်ပြောနေဘာလို့မချမ်းသာဟမ်အေးလေဖြစ်ပြီးပြက်ပါလေဆိုဒုက္ခဟောမြဲသလားမြဲပါဘူးမြဲမှမမြဲပဲဒင်းချမ်းသာတယ်လို့ပြောလို့မြဲပါဘူးအဲ့ဒါအဲ့ဒီအဖြေရောက်အောင်ရှားမှာရှင်းတယ်နော်အဲ့ဒါလို့တန်မြာတခွင်ကတို့ကိုယ်ခန္ဓာကိုယ်အကြောင်းတောင်သိခဲ့သလားလို့မေးတယ်။မသိဘူးမသိတာကမသိတာကအဝိဇ္ဇာပြုလုပ်တာကအဝိဇ္ဇာပစ္စယသင်္ခါရလုပ်ခဲ့ကြတော့သင်္ခါရပစ္စယခန္ဓာဘယ်နှပါးရ၅ပါးရတော့ဝိညာဉ်ခန္ဓာဘယ်နှပါးရလဲအဲ့ဒီခန္ဓာ၅ပါးကိုလေခန္ဓာ၅ပါးရလို့သိရလားမသိဘူးယောက်ျားပဲမိန်းမပဲပုဂ္ဂိုလ်သတ္တဝါပဲမလို့ကြဘူးလားသူကိုယ်ပဲကိုယ်ကိုယ်ပဲလို့တာလည်းမရှိဘူးလားရှိလိုက်တော့ငါကုငါဟာလှုပ်လိုက်တဲ့အတွက်ကိုယ်ခန္ဓာကိုယ်ကမခင်ဘူးလားအရင်ဆုံးလာတာအဲ့ဒါပဲငါဟာလို့လို့ရင်ကိုယ်သားသမီးလဲငါသားသမီးဆိုတော့မဖြစ်လေခင်တာပဲဒါခင်သမီးခင်ပစ္စည်းခင်ကိုယ်ကိုယ်ကိုခင်တာကသနာခင်ပြီးဆိုမှတော့ယူယူလားဆွဲဆွဲလန်းလန်းလားအဲဆွဲလန်းတာကဥပါဒနာတော့ဥပါဒနာပစ္စယကာမဘဝဒါလေးပြောချင်တာခုသတ္တန်တရားလုံးသသက်လုံးငါတို့လှုပ်လာတာဥပါဒနာပစ္စယကာမဘဝအခုလှုပ်နေတဲ့ကာယကံနေဝစီကံနေမနောကံနေဘယ်သူအုပ်ချုပ်မှုအောက်မှာရှိဥပါဒံအုပ်ချုပ်မှုအောက်မှာပဲအုပ်ချုပ်မှုအောင်မှာတင်္ဂနာနီမုတ်ဆိုနာနီကဲတင်္ဂရီအသိနဲ့ကြည့်ရင်ငါဖန်တတ်တဲ့လူကလူတော်လားငါများများဖန်နိုင်တဲ့လူကလူတော်လားတင်္ဂါဒါပဲလေတင်္ဂါဒါပဲငါဖန်ထွက်သွားလို့ငါရပြန်လာမှလူတော်ဟမ်မုတ်ဆိုနာနီအေးမုတ်ဆိုးကလည်းတောလိုက်ထွက်သွားသားကောင်ငါးကောင်ရအောင်ဖမ်းနိုင်တဲ့လူနဲ့မရအောင်ဖမ်းနိုင်တဲ့လူဘယ်သူကလူတော်လဲဟောဘယ်သူကပြောထားလဲဥပါဒံကပြောတာဥပါဒံဆိုတာဆွဲလန်းမှုကိုနိစ္စရာပတ်ဝန်းကျင်နေဆွဲလန်းထားတာအဲ့တော့ပွဲစားဆိုရင်လေပွဲညွန့်များများရတဲ့လူနဲ့ပွဲညွန့်မရဘဲပွဲပြီးသွားတဲ့လူဘယ်သူကတော်တယ်ဝမ်းမွေးဝမ်းခမ်းနေဘယ်ရလဲဒေဟုကခင်ဗျားတို့လူတော်တွေသွားကြရှင်းလားသဘောကပေါက်သလားဈေးရောက်နေနည်းနည်းမြတ်အောင်ရောက်နေတဲ့လူနဲ့များများမြတ်အောင်ရောက်နေတဲ့ဘယ်သူလူတော်လဲများများမြတ်ချင်များများခိုးပေါ့
ရှင်းလားမခိုးပဲရောင်းလို့မရဘူးလားမရပါဘူးမလိမ်မဲပွဲစားလို့လို့မရပါဘူးဟုတ်ပါမလားမုသားမပါဘယ်လိုချောအောင်လို့လုပ်အောင်မို့တချောစီထည့်ပေးတယ်ဘယ်ရောက်ကြောင်းဘယ်ဟိုးရောက်ဆောင်သူကလမ်းကနှုတ်ကလေးဖြူနေတာနိုင်လုံကတ်တရားမှညှိညှိနေတာပဲနော်ဟိုဘာမှပြက်လမ်းနေတော့မကြည့်နဲ့နိုင်ငံခြားလမ်းနေကြောတာနော်အဲ့တော့ငရေရောက်ဖို့များဆိုရှောခနဲ့နေတာဒါကိုသူတို့ချောစီထက်ထည့်ပေးတယ်မူသားလေးနဲ့မြန်မြန်ရောက်သွားအောင်ရှင်းသလားရှင်းပါပါဘုရားအဲ့ဒီမှာဦးသိန်းပြောကျင်တာလေးအားလုံးဒီနေ့ညဖေးကျင်တဲ့စကလုံးလေးတစ်လုံးကငါတို့လောက်ကင်နေသမျှအားလုံးဟာငါတို့ပတ်ဝန်းကျင်မှာဆွဲလန်းဘူးတဲ့ဥပဒံပေါ်မူတည်ပြီးလုံနေကြအမျိုးဘောကလေးတွေကြတော့မြေကြီးဘောမချနိုင်နဲ့မြေကြီးဘောချရင်လည်းအတန်ဖြစ်မှလို့ဘာဖြစ်မှလို့ဆရာဝန်တွေလျှောက်ပြောတာနဲ့ခံရတာမို့ရနော်ဟိုတော်ရရကလေးတွေမြေကြီးရွာကလေးတွေကြမြေကြီးဘောချမာပြီးဘယ်လုံးမုံးပြီလဲဘာဖြစ်ပါဦးဟမ်သွားရင်လိုသွားဆော့ရင်လိုဆော့နေဘာယောဂမှမရှိဘူးမျိုးဘောလက်ပေါ်ထားတဲ့ဟာတွေကယောဂဖြစ်လို့ကိုမပြီးနိုင်အရင်ကရန်ကုန်သားတွေလည်းကြည်ပြီးသနာတယ်သူတို့မြေကြီးနဲ့ကိုမထီရနော်မြေကြီးနဲ့မထည့်ရတဲ့ဘာအတွက်ဘာဖြစ်လို့ဆိုပထူကြီးတတ်မရဘူးသူတို့အဲ့တော့အယိုးကြီးပေါင်းတက်တာလို့နော်အဲ့ဒါလာမဲ့အဲ့ဒါပထူကြီးတတ်မရခြင်းကြောင့်လာမဲ့ပြဿနာတွေသွေးကြောလေကြောပိတ်တာလို့ရန်ကုန်သူရန်ကုန်သားတွေပိတ်တာဖြစ်ကုန်သွေးကြောတွေပြောတာပါရှင်းလားအဲကိုဆုံးရှုံးနေတာမသိဘူးအမလေးငါတို့မျိုးပေါ့ဘာမြေကြီးမှမပေးဘူးဟုတ်တယ်မြေကြီးတတ်ကလိုအပ်တဲ့ဓာတ်ခန္ဓာကိုယ်အတွက်သူကသာသနာပြအောင်လုပ်တာအဲ့လိုမျိုးဘဝလူတွေအသက်ရွယ်90ကျော်60ဆိုရင်ဒကမာကြီးတွေဒူဝနာရနဲ့လှုပ်နိုင်အိပက်ဖြစ်ကုန်ပြီနော်ကလေးတွေကြည့်ပြန်တော့လဲအမလေးနည်းနည်းမမလှုပ်လိုက်တာနဲ့မောနေပြီရောအကြီးရတာမင်းတို့အသက်ဘယ်လောက်တုန်းဆို20နာသမာဘောက်ဆင်းဟမ်တို့40ကျော်โอเคသေးတယ်ရှင်းလားတော်သားกว่าသဘောပါလားအဲ့ဒါပါလဲဆိုတော့ကိုပဝန်းချင်းလေးနဲ့ကိုဆွဲလမ်းမှုနဲ့ကိုဟာကိုအဟုတ်ထင်နေတာအမှန်တရားကိုရှာမတွေ့ရှင်းလားသဘောပေါက်သလားဟုတ်ယောဂတွေများနေတယ်ဘာကြောင့်များလဲမစဉ်းစားဘူးများတာပဲစဉ်းစားတယ်အဲ့တော့တို့ကအခုစဉ်းစားကြည့်တယ်သိတဲ့လူကြတော့လေသူမင်္ဂလာတို့အစားစားမယ်ဆိုဘာမှမကြည့်ဘူးမျိုးချလိုက်ဘာဖြစ်လို့ဆိုအသီးရွက်စားမယ်ဆိုတော့လေဘုဒ္ဓဆေးတွေနဲ့ဒါအစိတ်တွေပဲဝက်ဆင်းတွေအသားငါစားမယ်ဆိုတော့လေရန်တွေနဲ့ရေထိုးထားတာကများတယ်ဟမ်မေဟာမလက်လက်ဆက်ဆက်ကောင်းကောင်းမွန်မွန်ရှိဆိုတော့အသားငါလည်းအန္တရာယ်ပဲအသီးရွက်ကောစီစားမယ်ကြံတော့လဲဟမ်စီရလက်စားအောင်စီတွေပဲလူသားလက်နဲ့တည်းခဲတမျိုးလုံးပြောက်အောင်လုပ်နေတာမပူနဲ့နော်ရှင်းလားသွေးကြောလေကြောတွေပိတ်ကောသွေးလို့သွေးကြောလေကြောပိတ်တဲ့အတွက်ယောဂများတယ်ယောဂများတဲ့အတွက်ညံနေနှုတ်ညံနှုတ်တဲ့အတွက်ဘာဖြစ်လဲစိတ်ဓာတ်ခွန်အားမရှိတော့လူမျိုးပြောင်းမဲ့ကိန်းရှင်းလားအဲ့ဒါဘာလဲဆိုတော့ကိုယ်ပိုင်အသိဉာဏ်နဲ့ထိုးထွင်းပြီးတော့ကြံစီခြင်းရှာဖွေခြင်းမရှိတော့ဥပါဒဏ်ခိုင်းတဲ့လောက်ကလေးစားနေကြတိုင်းစားသွားနေကြတိုင်းသွားရှင်းတယ်နော်သဘောဟုတ်ပါသလားကိုလုံးနေတဲ့လုံးအကျိုးရှိမရှိလဲမသိတော့ဟိုကလေးတွေလို့ပေါ့အရွယ်ရောက်လာပြီဆိုရင်ရန်ကုန်ကကလေးတွေတနာတယ်ဆိုသူတည်းတော့နေတိုင်းမှာသတိပေးထားတယ်ငါနဲ့မပြည့်ကြောင်းမအနဲ့ဟိဘာမှလည်းမသိနဲ့ကွာစကားတတ်ရင်တော်ပြီသူငါနဲ့မပြည့်ခင်ကတည်းကတခါတည်းမူကျိုးမှာနိုင်ငံတကာမှာဥပဒေရှိတယ်ငါနဲ့မပြည့်မရှင်းဘာမှမသိရအောင်စံပွဲတွေပဲမစစ်ရဘူးတို့ဒီမှာတော့မူကျိုးကလေးပြိုင်ပွဲတွေလို့ဟောစစ်ဒါစစ်နေဆိုကလေးတွေအုံနောက်တည်းကဝန်ပိပြီးတော့ကြီးလာတော့ဘာမှမထွန်းကားတော့ဘူးစိတ်ချခွန်အားမရှိတော့ဘူးကလေးဟာဆော့ခြင်းကဆော့ကိုဆော့လွတ်လပ်ခွင့်ပေးရမယ်သူလွတ်လပ်စွာနိုးကြွခွင့်တက်ကြွခွင့်ပေးရမယ်အခုတော့မဟုတ်ဘူးသူတက်ကအပြိုင်တက်ချင်တာ ਨੇ ဒါຫນွေရသည်ကြောင်းပေးရဆိုဟိုတော့3လ freedom ကလေးတွေအတွက်အုံနောက်ခွင့်မျိုးချင်းပေးထားတာအခုတော့မဟုတ်ဘူးအဲ3လထဲမှာဂျပန်စာသွားသင်ဖို့တရုတ်စာသွားသင်ဖို့ဆိုအကုန်သိသူမင်္ဂလာတို့ကြုံမှုတယ်မနေ့ကဂျပန်စာနဲ့ဂျပန်စာကပြောတက်တယ်ညနေကတရုတ်စာနဲ့တရုတ်စာကပြောတက်တယ်စကားလုံးတစ်ခုပြောတော့မယ်ဆိုအင်္ဂလိပ်လိုရတရုတ်လိုရဗမာလိုရဂျပန်လိုရပြောလာစကားကဘာလို့ပြောလို့ပြောမှမသိဘူးမနေ့ကျတော့အီချီနိဆန်းလုပ်နေတယ်။ညနေကျတော့ရေအောင်ဆန်းစုသွားလုပ်တယ်။နော်။အဲ့တော့1 2 3 4ကလည်းသွားလိုက်တည်းတည်းဆိုတော့ဘယ်ဟန်လုံးလို့လုံးဝမသိတော့
ဲ့တော့အရွယ်မတိုင်ခင်မှာအုံနောက်ကိုဖုံရိုးခွင့်မရဘဲနဲ့အလွန်အကျွံအသုံးချလိုက်တယ်လို့ဒီပုဂ္ဂိုလ်တွေမှာ depression တွေဖြစ်လာစိတ်ကြယောဂတဲ့လောကဓာတ်နဲ့ဘာမှရင်မဆိုင်ရသေးဘူးကျောင်းသားဘဝကလေးအရာတို့တက်လာတာဆိုးရုပ်ကုန်လားအဲရမ်းမလုံးနဲ့များများတက်တိုင်းကောင်းတာမဟုတ်ဘူးတက်တလောက်ကလေးပိုင်ဖို့လိုတယ်ရှင်းလားသဘောပေါက်သလားအဲ့ဒါသူများရောက်အကုန်ရှောက်ရောက်အဲကျမသားကကိုရီးယားစာသင်နေတာတော့အသွားငါသမီးလေးကွာသွားကိုရီးယားဟမ်ကျမသားအင်္ဂလိပ်စာ speaking သိကျွမ်းတာသွားဘယ်ကြောင့်လို့ဘယ်ကြောင့်လို့သိချင်းဆိုသိကုန်တော့ကျားတို့ရွယ်တဲ့သူဖွံ့ဖြိုးခွင့်ဆိုတာရှိရတယ်အဲ့တော့ဘယ်ဟာကချမ်းသာတာမှန်းလဲမသိတော့ခဲ့နေတာပေါ့ပိုက်ဆံရှိတိုင်းကချမ်းသာတာရာထူးကြီးတိုင်းကအဲ့ဒါသဘောပါတယ်နော်ဒကာကြီးတယောက်ဦးဇင်းတို့ပြောဦးတယ်ဆုံးမှာဘူးတယ်ဒကာကြီးတို့ဘောက်ကမှာရာထူးထန်တန်ဒရနဲ့အများအချိုးရှိမဲ့အလုပ်ဘယ်ဟာကတန်ဖို့ရှိတယ်ဒကာကြီးတပည့်တော်အတွက်တော့ຢາດູ້ເບຍພະຍາຖ້າລູກຂໍແກ່ຢາပါແດ່ອໍຕູເຕຍຍິນຊູເຕີດໍແມ່ລູກເບຍຊິດລະຕະບົງບໍ່ປောက်ດລະຢາດູ້ຖານານະດາສໍມຽດລະອຸສາດະນາມຽດລະອັນນີ້ດໍຢາມາຊິແດ່ໂຫມົກລີ້ໂຕມາໂອບະກະດະການຍີ້ດີອະສັນເສບໄປຊີເສບໄປຊ້າເສບໄປມະລີຍັງຈော့ລູອູດະລອງຊາແມ່ກໍເຫມິດາສູແລ້ວບໍ່ຊິໂປຣບໍແນ່ພິญาติปยัตนะโภคะปยัตนะปยัตนะนี่แหละอกုံจုံโลกะนะเนี่ยจုံเนาะอจีนี่ตะเท่มะแน่เพียงคุยชินล่ะบาเมี้ยดะเลยเออตู้ซี้เซ็งนี่มะหลูเยมะตั้นเยมะเป้เยมะก้านเยท้าดาเนี่ยเยเด้เหมียวซอดาบามาตําบ่ไม่ใช่ดาอยู่หลูไล่เยหลูไล่ดาตู้ด้วยชินล่ะเออแล้วอุปาทานและออกก็หล่นเหมี่ยวไหนอ๋อจูซาอกองซูคว้ในเนี่ยอุปาทานมะป่าซีเนี่ยအဲ့တော့မြန်မာလိုရိုးရိုးလေးပြောရင်ကိုယ်အကြိုက်နဲ့မကြိုက်နဲ့ပါတယ်အမှန်တရားကိုရှာဖွေခြင်းနဲ့လောကမှာလူဖြစ်ကြိုးနတ်ခြင်းနဲ့ကိုယ်ဘဝကိုတန်ဖိုးရှိခြင်းနဲ့ဆိုရင်အမှန်တရားရှာတဲ့လူဟာကိုယ်အကြိုက်နဲ့မကြိုက်နဲ့ကျေတော့ကွာအဲ့တရားတွေကောင်းတော့ကောင်းပါလေဒါပေမဲ့ငါတော့ကြိုက်တယ်ဟောကောင်းတယ်လည်းပြောသေးတယ်ငါတော့မကြိုက်ဘူးခန္ဓာဥဒ္ဓမင်္ဂလာလာပြောကြတယ်ရှင်ပြရတယ်တရားဟောတာတော့ကောင်းပါလေဒါပေမဲ့လေသံကမာလွန်းနေတရားဟောနေတယ်လည်းမတူခပ်ပြုတ်ပြုတ်ပြောတယ်မွေးကလေးပြုတ်ပြုတ်မွေးလာတယ်ကောင်းမဟုတ်ဘူးဟမ်ရှင်းသလားအေးငါကပြုတ်ပြင်ရေသမားဖြစ်တဲ့အတွက်မားကိုမာမရမှာမကြိုက်မလားနဲ့ခဲတော့မင်းတို့ကြိုက်အောင်ဟောနေတာမဟုတ်ဘူးအမှန်သိအောင်ဟောနေတာရှင်းသလားဘယ်သူကြိုက်မှလိုက်လုတ်လိမ့်မယ်တော့မဟုတ်ဘူးကိုကြိုက်တယ်လို့ကိုနေမှာပဲကိုကြိုက်တယ်ကိုလုတ်မှာရှင်းလားထိုးကြိုက်ကြဆိုတာဘုရားရဲ့လမ်းညွှန်မှုနဲ့အတူဒီတရားအလုပ်တွေလုပ်နေတော့အကြောင်းမှာကြောင်းဆောက်တယ်တပည့်တော်အတွက်ကြောင်းဆောက်အောင်မယ်မလာခဲနဲ့တပည့်တော်အမေအတွက်ကြောင်းဆောက်အောင်မယ်မလာခဲနဲ့သာသနာအတွက်ဆိုလာခဲရှင်ဘုရားအဲ့ဒါလို့လို့ကြောင်းကပြီးကုန်မပြီးနိုင်မပြီးကျင်နေပါစေသာသနာမှာငါသက်သေထူအောင်မယ်ဘုန်းကြီးကြောင်းနဲ့ကြောင်းတော်ဆောက်ပြီးကြောင်းဝင်းလေးကကြောင်းကိုသောက်ခပြီးအိမ်ပြန်သွားတယ်ဘုန်းကြီးတွေကကြောင်းဆောင်ဟမ်အပြန်နေစောင့်နေရှင်းသလားလက်သက်မခံဒါတို့ဟာဘုရားရဲ့သားတော်တွေဖြစ်တဲ့အတွက်လောကရှေ့ဆောင်တာဖြစ်ရမယ်မင်းတို့လမ်းညွန်တာတော့ဘာတစ်ခုမှမလုပ်နိုင်ရှင်းလားလမ်းညွန်နိုင်အောင်အရေးချင်းရှိဖို့လဲကိုယ့်ကိုယ်ကိုကြိုးစားထားတယ်အဲ့တော့လူလက်အောက်ကဘုန်းကြီးတော့မဖြစ်နိုင်ဘူးဘုန်းကြီးလက်အောက်ကလူတွေပဲဖြစ်ရသဘောပါလားငါတို့တော့ဘာမှ guide လုပ်ဖို့လားမစဉ်းစားနဲ့မင်းတို့တည်းတော်လို့ဆရာလို့သဘောပါလားအေးအဲ့ဒါအသိအရေးကြီးတာအဲ့တော့အားလုံးမှာတရားနာလဲဘုသူအကြိုက်နဲ့ guide ကိုယ်အကြိုက်နဲ့ guide အဲ့တော့ဦးဇင်းတို့ကတရားဟောတဲ့ခါကျတော့ခင်ဗျားတို့အကြိုက်ဟောရမှာလားအမှန်ပြောရမှာရှင်းသလားခင်ဗျားတို့အကြိုက်ဟောရင်အဲ့ဘုန်းကြီးလည်းပြက်ပြီအဲ့ဒီတရားလည်းပြက်ပြီကြောင်းဘို့ပေါ်ဗျာတရားနာနေဟိုဂျန်ဒီကန်တရားလုံးမျိုးနာပြီသူတို့ပါပြောဟာတရားလေးကကောင်းလိုက်တာငါအပီးကြတော့ငိုးကုန်ငိုးရရောတရားနာပြန်လာတာဘာဖြစ်
ငိုရတယ်ငိုရဆိုတာဒေါသသောကပရိဒေဝပွားသွားတာအဲ့ဒါတရားနာတာမဟုတ်ဘူးမတရားနာလာတာရှင်းလားတရားနာပြီးအသိပညာတိုးတက်လာမယ်ငြိမ့်အေးလာမယ်ကြည်လင်လာကိုဘာလုံးရမလဲဆိုတဲ့အဖြေထွက်လာရှင်းလားအေးဒီနေ့အင်္ဂုတ္တအင်္ဂုတ္တပါဠိတော်ကြီးကလာတဲ့ပုဂ္ဂိုလ်၄မျိုးပဲထပ်ပြောနော်အတ္တတာတုတ်တို့ဘာလို့သူကနာမည်တွေအများကြီးရှိတယ်ဒီတုတ်ကတုတ်90လောက်ကသဘောတရားတူနေတဲ့အတွက်ဘာတုတ်လို့တော့နာမည်မတက်ဘူးပုဂ္ဂိုလ်၄မျိုးဟုတ်ပြီနော်အဲ့ဒီပုဂ္ဂိုလ်၄မျိုးက1လူယုံမှာတစ်မျိုးဘာလဲနှစ်ကလူယုံမှာထက်ယုံမှာတဲ့ပုဂ္ဂိုလ်တစ်မျိုးလူယုံမှာထက်သုံးကသူတော်ကောင်းကတစ်မျိုးသုံးပါပါလေလေးသူတော်ကောင်းထက်ကောင်းတဲ့ပုဂ္ဂိုလ်ကတစ်မျိုးပုဂ္ဂိုလ်ကတစ်မျိုးလေဒါအင်္ဂုတ္တပါဠိတော်ကြီးမှာလာတယ်အဲ့ဒီသုံးမျိုးကိုစီးနေတယ်သုံး20လောက်ရှိအဲ့တော့အဲ့ဒီခြေကနေမှဦးဇင်းတို့ဒီနေ့ပြောနိုင်တဲ့လောက်ကလေးပေါ့ပြောရင်းနဲ့အလုံးနားလည်နိုင်မဲ့လမ်းကြောင်းကိုသွားကြည့်တာပေါ့အဲ့တော့ပုဂ္ဂိုလ်နံပါတ်1ကပါလေလူယုံမှာတစ်မျိုးနေ့ကလူယုံမှာတက်ကိုယုံမှာတဲ့ပုဂ္ဂိုလ်တစ်မျိုး3 4 5 6အလုံးပြောပါပုဂ္ဂိုလ်ဘယ်နှမျိုးလဲအဲ့တော့จิตသားတို့တဲ့လောကမှာပုဂ္ဂိုလ်၄မျိုးရှိတယ်ကွာပထမတစ်မျိုးကလူယုံမှာကွာဒုတိယတစ်မျိုးကလူယုံမှာထက်ယုံမှာတဲ့လူလို့ခေါ်တယ်ကွာတတိယတစ်မျိုးကသူတော်ကောင်းလို့ခေါ်တယ်စရုဒ္ဓတစ်မျိုးကတော့သူတော်ကောင်းထက်ကောင်းတဲ့ပုဂ္ဂိုလ်ဆိုပြီးလောကမှာအတန်းစား၄မျိုးရှိတယ်ဟေးဘေးကနေရှင်အန္တနာမှန်ပါဗျာအဲ့ဒါကြီးရှင်ပြပြောမှဟောမြသိရမယ်ကာလဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်၄မျိုးဟာဘယ်လိုပုဂ္ဂိုလ်တွေဆိုရဲဆိုတာလေးထပ်ပြီးရှင်းပါဦးဘုရားဘေးကထတောင်းပါတော့ဘုရားအေးမတ်တာလူယုံမှာဆိုတာကတဲ့တို့အသက်သတ်လေးရှိတဲ့ပုဂ္ဂိုလ်လူယုံမှာဘာလဲနှစ်သူ့ဥစ္စာခိုးလေရှိတဲ့ပုဂ္ဂိုလ်ဟာလူယုံမှာသုံးသူများသမယာပြင်မာစော်ကားလေရှိတဲ့ပုဂ္ဂိုလ်ဟာလူယုံမှာလေးမူသာပြောတဲ့ပုဂ္ဂိုလ်ဟာလူယုံမှာမူသာစကားပြောတဲ့ကြံတန်းတဲ့စကားပြောတဲ့ရှင်းတယ်နော်ဂုံတိုက်တဲ့စကားအဲမုသာဝါဒာဆိုရင်လိမ့်နာတစ်ခုတည်းမတွက်နဲ့ကျန်တဲ့စကားပြောဆိုခြင်းဂုံတိုက်တဲ့စကားပြောဆိုခြင်းလိမ့်ညာပြောဆိုခြင်းတိမ်ဖြင်းပေါက်ပြက်သောစကားပြောဆိုခြင်းကိုကိုကိုလူဖြစ်ကျိုးနှက်အောင်ကျင့်တော့မယ်ဆိုအဲ့ဒါလေးပဲဒီတာဥစရောငငယ်တော့အမှန်တန်ပျော်တတ်တဲ့ပုဂ္ဂိုလ်အဲ့တော့ကိုလေးကလေးတွေကိုနာနေတဲ့ပုဂ္ဂိုလ်တွေမညှိုးငယ်ရအောင်ကြောက်ရွံ့ထိတ်လန့်ခြင်းမရှိအောင်ရောရောဝင်ဝင်နဲ့နေပြီးတော့တစ်ခါလေးကြော်စီပြက်စီရှောက်ပြောနေကြတယ်ရှိသတိလေးကပ်လိုက်ပြီးပြောတော့မယ်ဆိုတော့ဩဒီစကားအကျိုးရှိလားမရှိဘူးလားဟောခပ်ပေါ့ပေါ့ပြောမှဆိုရင်အကျိုးမရှိဘဲနဲ့ဘာလို့ငါဒီစကားပြောမလဲ control လုပ်ကြည့်လိုက်တယ်ကိုကိုကိုအိုးစိတ်ကျဲပါလေဝမ်းသာလိုက်ငါအနှစ်သာရမရှိတဲ့စကားပြောမယ်ဟာမပြောဖြစ်တော့ဘူးစူးစမ်းကြည့်နော်စူးစမ်းကြည့်နော်အချင်းချင်းပြောလိုက်တဲ့အချင်းချင်းစကားပြောကြတဲ့ကိုမိတ်ဆွေတွေနဲ့တွေ့တော့စကားပြောကြတဲ့အခါကျတော့ပြောပြီဆိုပြီဆိုရင်ကို့အကြောင်းလေးများကိုပြောရင်နည်းနည်းလေးသာသာထိုးထိုးပြောချင်သူများကြရင်လည်းသာသာထိုးထိုးလေးနှိမ့်ချလိုက်ချင်သူများမကောင်းကြောင်းကိုကောင်းကြောင်းကိုကိုကိုတော့အမြင်အမွန်းတင်ထားတယ်ဒီလိုစိတ်ကလေးတွေရောမဖြစ်ကြဘူးအဲဥသူမင်္ဂလာတော့ဖြစ်တယ်ခဏခဏဖြစ်နော်စကားပြောတိုင်းမှကိုကနည်းနည်းသာချင်နော်အဲ့ငါသိပြီးသားပါကွာဒါတော့ကတော့ငါလည်းတက်ပါလေနော်အဲ့ဒါငါကြုံမြင်ထားတာပေါ့ကွာအဲ့ဒါလိုတက်လို့ဟမ်အဲ့တော့အဲ့ဒါလိုစိတ်လေးဖြစ်လာပြီဆိုတော့စကားပြောပြီဆိုရင်သူပြောတဲ့စကားထဲမှာသာသာထိုးထိုးလေးကိုကိုကိုအမွန်းတင်ကျင်လာတဲ့အတွက်မှုသားလေးတွေပါလို့တော့မထဲတော့မထဲတော့မသူများအပြစ်ပေါ်ပြောရင်လည်းအဲ့ဒီအပြစ်ကိုသူတစ်ပါးကပေါ်လွင်သွားအောင်လို့အပြစ်ပြောပြီဆိုမှတော့မုန်းအောင်အထင်သေးသွားအောင်ပြောမှာကိုအဲ့တော့လက်ရှိရှိနေတဲ့အပြစ်ချက်ကိုသူပါလို့ပို့ဖို့သာသာပြောတော့မယ်ပြောပြီဆိုကြတဲ့မှုသားလဲပါတဲ့ဂုံတိုက်တဲ့သဘောတွေလဲ
ပါနေတဲ့တိမ်ဖြင်းပေါ်ပြတဲ့သဘောတွေလဲပါနေတယ်ရှင်းသလားသူကအဲ့ဒီကြမ်းတမ်းတဲ့စကားတိမ်ဖြင်းပေါ်ပြတဲ့စကားဂုံးတိုက်တဲ့စကားမှုသားစကားလေးမျိုးခွဲထားပြီးမှတခွန်းပြောရင်အဲ့ဒီအင်္ဂါ၃မျိုးကတခါနဲ့လိုက်လာရှင်းလားအဲ့လိုစကားမျိုးပြောတော့မယ်ဆိုကိုယ့်အကူပြောရင်းနဲ့ဒီနေရာလေးနည်းနည်းသာသာထိုးထိုးတကယ်ဖြစ်ခဲ့တာတဲ့တကယ်သိခဲ့တာတဲ့ပို့ပြောတော့မယ်လို့ကိုယ့်ကိုယ်ကိုတွတ်မိတတိလေးထားကြည့်လိုက်တန်ကဟိုလိုကလည်းပြောဦးတယ်ဟုတ်လဲဟုတ်တာမဟုတ်ဘဲနဲ့မပြောနဲ့တော့အမှန်တိုင်းလေးပြောလိုက်ပြောပြီးကိုယ့်ကိုယ်ကိုဆင်ခြင်ကြည့်လိုက်ခုနကမှုသားပြောလိုက်လို့ကိုယ့်ကိုထင်ကြီးသွားတာနဲ့ကိုယ့်အကူအမှန်လေးပြောလိုက်ရတာဘယ်အရသာရှိမှတဲ့သာဓုသာဓုသာဓုအဲ့ဒါစိတ်ရင်းအတိုင်းဆိုသာဓုခေါ်ပါနဲ့ရှင်းလားရှင်းလားစိတ်ရင်းအတိုင်းဖြစ်ရင်သာဓုခေါ်ပါခင်ဗျားတို့အဲ့ဒါစိတ်ရင်းအတိုင်းဖြစ်လို့ကြိုးစားနိုင်မှဒီဘဝလူဖြစ်ကြိုးနတ်မှာလူပီသားမှာရှင်းသလားကောင်းတာကိုကောင်းမှန်သိရင်ချစ်နိုင်ရမယ်မကောင်းတာကိုမကောင်းမှန်သိရင်ပယ်နိုင်ရမယ်စွန့်နိုင်ရမယ်အဲ့ဒါမှလူရှင်းလားတိရိစ္ဆာန်မှာအကောင်းဆုံးသိသလားမသိမသိတဲ့တိရိစ္ဆာန်တော့မှဒါမလုံးနဲ့လို့ဒုံးနဲ့ရိုက်ထားရင်မလုံးဘူးဒါပေမဲ့တိရိစ္ဆာန်သိလို့မလုပ်တာလားဒုက္ခကြောင့်လို့မလုပ်တာလားအလူကဘယ်လိုလုပ်ဟမ်ဟမ်လူကြတာဘယ်လိုလုပ်ဒုက္ခကြောင့်ပြီးရှောင်ရမှာလားအပြစ်သိပြီးရှောင်ရမှာအဲ့ဒါကိုသားသမီးသင်လဲအဲ့လိုသင်ဒုက္ခနဲ့ကြီးချောက်မနေနဲ့ရှင်းလားလာကလေးကအမေလေးလာမယ်နေငါကြောက်လားသူမင်္ဂလာလို့တကောင်းတော့မကြောက်မကြောက်ရေးချမကြောက်ရှင်းလားသဘောပါလားကြောက်အောင်ချက်ပေးရမှာလားအမှားမှန်သိအောင်လုပ်ပေးရမှာအဲ့ဒါခင်ဗျားတို့ကြောက်အောင်ချက်တာတော့အကုန်လုံးငကြောက်တည်းကြီးဖြစ်မှန်တာလည်းမလုပ်ရဲမှန်တာလည်းမပြောရဲဟမ်ရှင်းလားဟမ်အကုန်လုံးအရေးချင်းမဲ့တဲ့အစွမ်းအစမရှိတဲ့အမျိုးရုပ်တည်းကြီးဖြစ်မပြောချင်ဘူးမပြောဘူးလို့နေတာပဲမပြောလို့လဲမဖြစ်ဘူးသကလုံးကြမ်းသွားရင်လည်းမတတ်နိုင်ဘူးဗျာနော်ဒီယူနီဖောင်းနဲ့မို့လို့ဒီလောက်လျှော့ပြောတာသဘောပါလားဒီလူမျိုးတွေဒီလောက်ပြောရုံနဲ့မရဘူးနည်းနည်းကိုခင်းခေါက်ချင်းချောက်လိုက်မှရမှာရှင်းလားအဲ့တော့အခုငါတို့လှုပ်ရတဲ့ကြောင့်ငါတို့လူမျိုးသိခါလဲကြားနေငါတို့သာသနာသိခါလဲကိုဘာသာကိုတန်ဖို့ထားရလားကိုလူမျိုးอ่ะကြည်ကြရသေးတယ်ဗောရှင်းလားသဘောပေါက်တယ်လားအဲ့တော့သိုးသက်သက်လေးရှိသူသိုးစာခေါ်လေးရှိသူသူများသမားစော်ကားသူမှုသားပြောသူတေဟီတရဲ့တောက်တုံးလေးရှိတဲ့လူဟာလူယုံမာမိုက်တန်နဲ့ယုံမာတာနဲ့မတူဘူးတော့ရှင်းတယ်နော်အိတ်က၅ပါးကျွလွန်သူပါလေလူယုံမာဘုရားကသုံးတဲ့စကလုံးကလူယုံမာလို့သုံးထားတာအဲ့ဒါသေချာစာဟုသေချာဖတ်တယ်လူမိုက်လို့ပြောတာလားလူယုံမာလို့ပြောတာလားအဲ့ဒါဟုတ်ပြီနော်လူမိုက်ဆိုတာကကိုယ့်ကိုယ်ကိုအကောင်းဆိုးအကျိုးပြမှမသိပဲရှောက်လုံနေတာဥပမာဆိုကြပါစို့ကျေးဇူးရှင်ဘုက္ခုဆရာတော်ဘုရားကြီးတို့လူမိုက်လူလိမ္မာခွဲပြသွားတာရှိဒီခန္ဓာစွန့်ပြီးနောက်ခန္ဓာရအောင်လုပ်တဲ့လူဟာလူမိုက်ဆိုတော့ဒါနကောင်းမှုလေးလုပ်တယ်နောက်ထပ်နောက်ဘဝလူချမ်းသာချင်းချင်းနတ်ချမ်းသာချင်းချင်းလို့တောင်းခဲ့ရင်လူမိုက်ဘာဖြစ်လို့လူမိုက်လို့ပြောရလဲဆိုတော့ဒီဘဝလူချမ်းသာရထားလို့လူဘဝခန္ဓာဘယ်နှပါ။ဘာသစ္စာ။ဩနာသိမရှိဘူးလား။အဲ့တော့ဩနာသိရှိတဲ့အတွက်ဒီခန္ဓာကြီးဘာသစ္စာ။အဲ့တော့ဒီခန္ဓာကြီးကလည်းကုသိုလ်ကောင်းမှုတွေလုပ်ပြီးနောက်ထပ်ဒီလိုဩနာသိမျိုးထပ်တောင်းတယ်ဆိုတော့ဒီလူလူမိုက်သူများကြိုးစည်းပွားပြပြသလား။မပြတ်ပြားဘူးဒါပေမဲ့ကိုယ်လုံးတဲ့လောက်ရကမှားနေတယ်ကိုယ့်ကိုယ်ကိုဒုက္ခရောက်အောင်လုပ်တာဖြစ်တဲ့အတွက်ပါလေလူမိုက်ဒါတစ်ပိုက်လူယုံမှားဆိုတော့သူများသက်သက်ပြီဆိုကြတဲ့ကိုတယောက်တည်းမဟုတ်တော့ဘူးတခြားသောတတ္တဝါတွေအတွက်ပါထိခိုက်ဒုက္ခရောက်မှုတွေဖြစ်လာသူတစ်ဖက်သားကိုဆင်းရဲအောင်လုပ်လိုက်ရင်လူယုံမှားရှင်းလားသူတစ်ဖက်သားကိုဆင်းရဲအောင်လုပ်လိုက်ရင်လူယုံမှားဘုကိုဆင်းရဲကိုရှာတာတော့လူမိုက်ကဲခဏလူမိုက်ဖြစ်ချင်လားလူယုံမဖြစ်ချင်
အဲ့ဒါလည်းသိပြန်ရောဟမ်ဒီလူမျိုးကကြိုက်တာတော့အကောင်းမှကြိုက်တို့လုံးတော့ရှင်းမလားလုံးတော့တလောကြီးပဲလွဲတယ်လို့ပေါ့ဗျဒီနေ့သိခါကြားနေတာတကယ်တကယ်ဆိုရင်ကပ္ပအလေမှာမြန်မာလူမျိုးဗုဒ္ဓဘာသာဆိုအိုးတို့ကအမတန်အကျင့်စာရိတ္တစင်ကြယ်တယ်တကယ်စိတ်ဓာတ်ခွန်အားရှိတဲ့လူတွေဥစ္စာဒနာမွဲနေပေမဲ့စိတ်ဓာတ်ခွန်အားရှိတယ်ဆိုလူတကာကလေးစားရမယ်လူမျိုးဖြစ်ရခုတော့လူတကာအောင်အောနှလုံးနာတဲ့လူမျိုးဖြစ်ရှင်းလားဦးဇင်းတို့အတွေ့အကြုံရပြောရရင်ဘယ်နေရာသွားတော့ဗမာရောက်သွားပြက်တာဟိုနေစားတွေသွားကြည့်လိုက်တဖက်ကတာဝန်ကျတဲ့ပုဂ္ဂိုလ်တွေသိပြီးစီကန်းရှိသိစနစ်ကြသိမေတ္တာတရားဒါပေမဲ့ပမာဏနဲ့ပေါင်းလိုက်အဲ့ကောင်တွေပြည့်တယ်တလက်တွေ့ predicate လာစားမှအရှင်ပြဘာသက်သေးပြမှလဲလာခဲငါမှအကုန်ရှိတယ်ဓာတ်ဘုံရောတတ်ဗီဒီယိုရောအကုန်ရှိတယ်ရှင်းလားဟောဒီကတရုပ်နေစားမှအဲ့ဒါငယ်တုန်းကဂျုံခဲ့ဘွက်ကြီးရှင်နေတယ်အခုတော့မဟုတ်တော့ဘူးဒီကောက်သွားရှိတယ်ခြေကောက်မှဘွက်ရှင်မရှိတော့ဘူးပိုင်နေကြီးရလဲဗမာပြည်မူဆယ်အဆက်ကိုရောက်လာပြီတရုတ်ပြည်တယ်ရောအရင်တော့ဒါဗမာပြည်ပါပေါ့တော့ထားပါတော့ဒါလေးအဲ့တော့အဲ့ဒီဂျာတယ်လေးမှဖြစ်ခဲ့တာမို့လို့ဒါလေးထည့်ပြောရအောင်အဲ့ဒီဘက်ကတို့ဗမာပြည်ကဟိုဘက်ကဒီဘက်ဂျာတယ်မှာမိုးတွေရွာပြီးတော့ဘွက်တယ်အဲ့ဒီမှာပတ်စပို့ဌာနနှစ်ခုပေါ့အဲ့ဒီဂျာတယ်မြန်မာမျိုးသမီးတယောက်စပိန်လေးနဲ့သွားပြီးဘိုင်းကနေပြစ်လဲပြစ်လဲတော့ဒီဘက်ကဗမာဘက်ကအာဏာပိုင်ဖွဲ့စည်းတယ်ဝမ်းကြီးတယ်လက်ခုပ်ကြီးဟာဟာဟာနေသူမင်္ဂလာမေးမှာရက်ကြည့်ပြီးတော်မလို့ဆိုတော့အဲ့ဒါချောနေတယ်မင်းမရဘူးအဲ့တော့ဟိုဘက်ကတရုတ်ဘက်ကပုဂ္ဂိုလ်တွေကပြီးလာတယ်ပြီးထူတယ်ဖေးမမမပြောတယ်တရုတ်မှာမရှိဘူးဟာဒီဘက်ကနေထားရက်ကြည့်ပြီးရှင်းလိုက်တာအဲ့ဒီလက်ညှိုးထိုးပြောတယ်မင်းတို့မရှက်ဘူးလားဟိုမှာဒုက္ခရောက်နေတာဘယ်သူလဲမြမမင်းကလေးတကယ်တော့တရုတ်မှာလဲနေရင်တောင်မှကိုကသွားပြေးထူအောင်မှာရှင်းလားအခုဒုက္ခရောက်သူကိုဝိုင်းဟားနေတယ်မင်းတို့စာရှက်တယ်ကွာအဲ့လိုပြောလို့သူမင်္ဂလာဖမ်းမယ်လို့လာဖမ်းလို့လိုက်မယ်ကိစ္စမရှိဘူးငါအမှန်တရားပြောရလို့ကိစ္စမရှိဘူးမင်းတို့စာရှက်လို့ရှင်းသလားဘာသိခါကြလူမျိုးသိခါကြဘာသာတရားသိခါကြတို့ဘုရားတရားကဘုရားဖရားကအဲ့လိုနိုင်တဲ့စီရင်လုပ်ဖို့လမ်းညွှန်ခဲ့သလားမေတ္တာကရုဏာထားကြဖို့လမ်းညွှန်ကိုချင်းတရားတွေစောင့်ထိန်ဖို့လမ်းညွှန်သလားကိုချင်းတရားဖောက်ပြဖို့လမ်းညွှန်သလားဘုရားတခုမှနားမတော်ဘူးခဲ့ရှင်းသလားအဲ့တော့ဆိုင်းဖို့ဆွဲထားဖို့အဓိကလားဝမ်းထဲမှာကိန်းနေဖို့အဓိကဘုရားတွေတည်ထားလိုက်တာတော့ကြက်ပြံမကြပဲနဲတဲ့ဘုရားတွေမဟုတ်ဘူးလည်းညှိုးထိုးမလို့ဗမာပြည်မှာဆိုင်းမဲ့ဘုရားစကားနားထောင်တယ်လို့ရှင်းလားဒါပြင်ကိုเจ้าကိုသိကြတယ်ဝိပဿနာဆိုတာကိုကိုကိုစစ်ဆေးတာငါတို့ဘာလို့ဆင်းရဲနေတာငါတို့ဘာလို့နှိမ့်ကျနေတာငါတို့ဘာကြောင့်ချွတ်တက်နေတာလဲအဲ့ဒါကိုကကိုစစ်ဆေးရလူယုံမာတွေများနေလို့ရှင်းလားသဘောမပေါက်သလားအဲ့တော့ငါဘာသောကံတွေမလုံးချုံကျွလွန်လေးရှိတဲ့လူဟာပါလေလူယုံမာလူယုံမာတဲ့ယုံမာသူဆိုတာကိုယ်တိုင်လဲသူများအသက်သတ်လေးရှိတယ်။သူတစ်ပါးကိုလဲသူများအသက်သတ်အောင်တိုက်တွန်းတယ်ဆေးစော်တယ်လမ်းညွှန်တယ်။အဲ့ဒါကြတော့လူယုံမာတဲ့ကိုယ်တိုင်လဲခိုးလေးဝက်လေးရှိတယ်။သူတစ်ပါးခိုးအောင်ဝက်အောင်လဲလမ်းညွှန်တယ်တိုက်တွန်းတယ်အားပေးတယ်။အဲ့ဒါလူယုံမာတဲ့ယုံမာကိုယ့်အကူတဲအိုးသွားတာကိစ္စမဖြစ်ဘူးမင်းတို့ပါလိုက်ခဲ့။ရှင်လားသဘောပါလားဟိုပွဲသားချင်းချင်းတင်တဲ့ခါကျတော့ဟိုဒီနေရာအဲ့လိုမပြောရဘူးသူလိုချင်နေတာဟိုအမျက်နာကဲခတ်လိုက်ဟောပညာတင်တာကလိုချင်နေတာအဲ့ဒါလည်းတင်တာဒီဘက်ကကျတော့ရှော့ရောင်းအောင်ပြောဒါမှကိုယ့်အတွက်ကြံမှာပေါ့သင်ကလေးကသင်ကလေးကပွဲသားပညာတွေဆက်ပြီးသင်ပေးတယ်ရှင်းနေပညာတွေဆက်ပြီးလူရောမှာတက်ကိုဘုရားဘုရားရှင်းလားသဘောပေါက်သလားအဲ့တော့လူယုံမာတဲ့ယုံမာသူဆိုတာမိမိကိုယ်တိုင်လည်းမမှန်မကန်မဟုတ်
တအချင်းတွေကိုကျင့်တယ်သူတော်ဘာကိုလည်းမဟုတ်မမှန်တဲ့အချင်းတွေကိုကျင့်စီတယ်ရှင်းသလားကိုကိုယ်တိုင်လည်းလမ်းလွဲလိုက်နေတယ်လွဲလို့လွဲမှမသိတဲ့ပြသူများလမ်းလွဲလိုက်အောင်လဲလုပ်သေးတယ်အဘိကတာရွတ်လိုက်ဘယ်နှခေါက်ရွတ်ရင်ပါဖြစ်တယ်ဟင်ဒါမျိုးတွေမရှိဘူးလားအဲ့ဒါလမ်းလွဲမမှန်ကန်တဲ့အချင်းဘုရားရှင်ကိုရောမကြီးလမ်းညွှန်ခဲ့တာသီလသမာဓိပညာပြန်ပြောသီလသမာဓိပညာရှင်းနေကြလားအဲ့ဒီမှာမှကိုဘဝကိုထောက်တည်ပေးထားတာကံဉဏ်ဝရိယဘာလဲလဲကံရဲ့ဉာဏ်ရဲ့ဝရိယအဲ့ဒီကိုကံဉဏ်ဝရိယကိုအာမကိုပဲနဲ့အုံအားကိုဖွာအားကိုဂါထာအားကိုယရယာအားကိုနေရင်ဒီဘုက္ခုလမ်းမှန်လားလမ်းမှန်လားကိုယ်တိုင်လည်းလမ်းမသူများကိုလည်းမအောင်ညွှန်ရင်အဲ့ဒီလူဟာလူယုံမှာထက်ရှင်းလားအဲ့ဒါအဲ့ဒါနောက်မှလမ်းမဟိုကအကျင့်လေးနဲ့တည်းပြောနေတာနောက်ကဂါထာနောက်ကရှိတဲ့တရားတွေအကုန်လုံးမှာဒီလူယုံမှာထက်ယုံမှာသူဟာဘယ်လိုလဲဆိုကိုယ်တိုင်သရာတရားမရှိသရာမရှိသူဟာလည်းလူယုံမှာဘုရားမယုံကြည်တရားမယုံကြည်သံဃာမယုံကြည်ဘုရားပေါ်လဲသံဃာရှိတယ်တရားပေါ်လဲသံဃာပေါ်လဲသံဃာရှိတယ်ဆိုတော့သိအောင်လုပ်ပြီးသံဃာရှိတယ်လားမသိဘဲနဲ့သံဃာရှိတယ်လူယုံမှာသူတစ်ပါးကိုလည်းသံဃာရှိအောင်လုပ်တယ်တရားပြစ်အောင်လုပ်တယ်လူယုံမှာထက်ရှင်းလားကိုယ်တိုင်လည်းသတိမရှိဘူးဟောသတိမရှိသူလူယုံမှာဘာလဲသတိဆိုတာဘာလဲအောင်မေ့တာတတိဆိုတာအောင်မိတ်တာဆိုတာကိုကြည့်နေတဲ့အတားတရားလေးကိုမမေ့မလျော့ကြည့်နေတယ်သူတော်ကောင်းအလုပ်တွေကြည့်နေတယ်ခုနပြောသလိုစကားပြောတော့မယ်အာငါပြောတာအမှားပြောတော့မယ်တော်ပြန်ပြောဘူးအမှန်ပဲပြောမဟုတ်တာတွေပြောတော့မယ်ဟာမပြောဘူးဟုတ်တာပဲပြောမကောင်းတာတွေပြောတော့မယ်ဟာမပြောဘူးကောင်းတာပဲအဲ့ဒါတတိရှိမှသူတော်ကောင်းအလုပ်ကိုလုပ်လို့ရတတိမရှိတဲ့လူလုပ်လို့မရတော့ဘာဖြစ်သွားလူယုံမှာကိုယ်တိုင်လည်းသတိမရှိသူများကိုလည်းသတိမရှိမေ့လျော့အောင်တိုက်တွန်းလေရှိတဲ့ပုဂ္ဂိုလ်လူယုံမှာထက်ရှင်းလားဘုရားဘုရားအဲ့ဒါလေးတွေခွဲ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 ပြောသွားတယ်ကိုကိုတိုင်လည်းမိစ္ဆာအယူကိုကျင့်တယ်မိစ္ဆာအယူကိုယူတယ်သူပါလေလူယုံမှာကိုတိုင်ယူထားတဲ့မိစ္ဆာအယူကိုသူများကိုလည်းကျင့်ပြအောင်တိုက်တွန်းတယ်ဆွဲဆောင်လူယုံမှာထက်ယုံမှာရှင်းသလားသဘောပေါက်သလားကောင်းပြီအဲ့တော့ခုသူတော်ကောင်းတို့သူတော်ကောင်းဆိုတာကြတော့ခုနကကံ၅ပါးကိုလုံအောင်ထိန်းတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းသူများအသက်သတ်လေးမရှိဒုစားခိုးလေးမရှိသူတော်ဘာဥစ္စာဆိုလမ်းမှကောက်တွေ့တာတော့မလို့ချင်းဘုရားတို့လမ်းမှတန်ငယ်တုန်းကဖြစ်ခဲ့ဘူးတာတရားရှိတဲ့သိက္ခာကောက်ပါကောက်ခဲ့ပါအဲ့တော့သိမ့်များလို့ရင်ကောက်ပြီးတော့ပိုင်ရှင်ဘယ်လိုလဲလိုက်ရှာပေါ့အဲ့ဒီမှာငယ်တော့ငယ်တော့ပတ်စံကောက်မရတော့အဲ့တော့50တန်းလေး100တန်းလေးပေါ့ကောက်ရတယ်သိပြောတာအကြောင်းသားဘဝဘူးအဲ့တော့အိမ်ရပေးတဲ့လာကနေလည်းကိုယ်ဘယ်တော့မှမလောက်ဘူးအဲ့တော့ပတ်စံကောက်ရဆိုပြောတယ်ဘေးကငွေချင်းတွေကပြောတယ်ကိုယ်စဉ်းစားတယ်တကယ်လို့ဒီရာသာငါကြပြောက်ခဲ့တာဆိုရင်ဟမ်ငါဘလောက်ဒုက္ခရောက်နေမလဲအဲ့ဒီလငတ်ပြီနော်အေးရပေးတာမှ385ကျပ်ပေးတာတလမှာနော်နံပြား15မှုဘူးဗျာနော်ကြောင်းတက်ခဲ့ရတော့အဲ့တော့အဲ့ဒီ385ကျပ်ကတရားအစိတ်ကထမင်းဘိုးပေးရတာကြောင်းလက60အဆောင်လက40အဲ့ဒါလောက်အောင်သုံးရတာအဲ့ဒီရာထံပြကြပြောက်တယ်ဆိုငါဘလောက်ဒုက္ခရောက်ဘဝပြသလောက်ဖြစ်အဲ့ဒီချိန်မှာဆိုတော့ဩဒါပိုင်ရှင်ပြန်တွေ့ရင်ကောင်းပါဒီနာဘသူများသွားတယ်ကတိတနေကုန်တိုင်းဆောက်ပြီရည်စည်ရည်စည်နဲ့ရှာနေလို့ဘာဘာပဲလုပ်လို့ကိုငါကျွန်တော်ရတာကြားကြောက်တော့ဒီနားလေးမှတော့အားလည်းမတွေ့တာပဲပြန်ပေးဖို့လေရှင်းလားကိုပြောက်သွားရင်တော့မရတာမရပါဘူးကိုเจ้าနဲ့ကိုပေါ့ကိုကအကုသို့များခဲ့တာကိုရှင်းလားသဘောပေါက်သလားကိုချင်းစာစိတ်ရှင်းရမယ်အဲ့ဒါသူတော်ကောင်းစိတ်ကလေးတွေမွေးကြမှာကလေးလေးတွေကစကိုဥစ္စာမဟုတ်ရင်အချောင်မလို့ခြင်းအောင်ပြိုးထောင်ပေးကြဖို့လို့သားမလို့ဘူးလား
အဲအဲ့ဒါရှစ်တက်အောင်သူများပစ္စည်းအချောင်ယူတတ်သူကိုရှစ်တက်အောင်လုပ်ပေးရလမ်းမှာပဲဆိုတော့ပြကျင်တတ်လားသဘောပေါက်သလားအဲ့တော့အားလုံးကံကားပါးကိုလုံအောင်ထိန်းတဲ့လူကသူတော်ကောင်းကိုကိုယ်တိုင်လည်းလုံအောင်ထိန်းတယ်သူတော်ဘာကိုလည်းလုံကြုံအောင်အဲလမ်းညွန်လေးရှိတယ်ဆွဲဆောင်လေးရှိတယ်အဲ့ဒါသူတော်ကောင်းချက်ကျင်တတ်လားသဘောပေါက်သလားအားလုံးဒီစိတ်ကလေးတွေလို့လေအဲ့တော့မှကဒီလေကိုလည်းမဆိုင်မသာနေစားဟမ်ကျွတ်တာတွေမရှိလားဘသူသေးသေးအတိမ်မာပြီးရောဆိုအဲ့ဒါအဲ့လူကပါလေလူယုံမရှင်းသလားလောကကိုတာဝန်ချေဖို့မလိုဘူးလားလူဖြစ်ရင်လူတာဝန်ချေရလူသားတယောက်ဆိုရင်လူသားတယောက်နေတဲ့လူသားတွေအပေါ်မှာငါဘလောက်အကျိုးပြုလုပ်ကမ်းလုပ်ပြီးပြီလေရှင်းသလားသဘောကပေါက်သလားဟာငါတို့မြန်မာလူမျိုးဆိုမြန်မာလူမျိုးပေါ်မှာငါဘလောက်တာဝန်ချေပြီလေဘလောက်လုပ်ပေးပြီးပြီလေလောကမှာရယူသိမ့်ပိုက်နိုင်သူဟာလူစွမ်းကောင်းလားဆွတ်လွတ်နိုင်သူဟာလူစွမ်းကောင်းလားဘလို့ခုခေတ်တော့ဆွတ်လွတ်ဖို့ကြိုးစားနေကြလားရယူဖို့ကြိုးစားနေကြလားရှင်းလားသဘောပေါက်သလားလောကတံပိုးကိုသိသလားဟမ်ညာညာစိမ့်ပိုက်နိုင်တဲ့သူကသူတော်ကောင်းလားဆွန့်လွတ်ပေးဆပ်နိုင်သူကသူတော်ကောင်းလားလောကမှာငုဘသဘာများရင်အဲ့ဒီတိုင်းကြီးပြတ်တာပဲဟမ်ရှင်းသလားငိုဘသမားများနေရင်အဲ့ဒီလူမျိုးပြတ်တာပဲသဘောပါများတော့ဖြင့်ကြည့်တယ်အနေနဲ့ရရဗမာပြည်ထက်အောင်စုံကြီးဆန်းကြီးပဲလျှောက်သွားတယ်ဗမာလူမျိုးတွေကြီးဖွဲ့ထားတဲ့အသင်းဆိုပြတ်တာကြတော့မှမညင်ညွတ်ရှင်းအဲ့ဒါဘာဖြစ်လို့ငိုဘသမားတွေများသိမ့်ပိုင်လူသူတွေကြီးညာနေဆွတ်လွတ်နိုင်သူရှင်းနေနေလေးလုံးရင်လုံးတလောက်ကလေးကိုသူများကတိမှချီးမွမ်းမှကြိုက်အဲ့ဒါလုံးမှမချီးမွမ်းရင်လုံးစားလုံးဝတော့လက်ခါပါကျေးဇူးတူတဲ့ဟာလည်းမဟုတ်ရှင်းလားအဲ့ဒီစိတ်ဓာတ်မျိုးတွေ ਨੇ တို့တက်ကြီးပွားမှုဆိုတော့ရမလားတို့တက်ကြီးပွားမှုတဲ့စိတ်ချမ်းသာကိုချမ်းသာဘောနေလို့ရမလားမရဘူးမဲတဲ့ဗိဇာပြပွားရနေတဲ့တယောက်ကိုတယောက်တန်စရာမျက်လုံးတွေနဲ့ကြီးကြီးရှင်းလားဒါဖြင့်ကိုချင်းတရားတွေပြန်လဲဆောက်တည်ကြဖို့မလိုဘူးလားကိုယ်တိုင်လည်းရက်ရွာထဲမှာစံပြဖြစ်အောင်လုပ်ပါနောက်လာနောက်သားတွေကိုလည်းငါတို့ကောင်းမြတ်တဲ့အမွေကောင်းတွေပေးနိုင်အောင်ကြိုးစားပါရှင်းလားတူတယောက်ထဲကောင်းစားရေးလုပ်ပြီးတမိသားစုစားရှာပြီးသေရင်တော့ဒီပုဂ္ဂိုလ်လူကိုမဖြစ်လိုက်တဲ့ပုဂ္ဂိုလ်ရှင်းကြလားလောကကြီးထဲမှာနေရင်လောကကြီးအပေါ်တာဝန်ရှင်းရမယ်ဘာပေးဆက်ပြီးပြီလဲရှင်းရလားသဘောပေါက်သလားဒါဖြင့်လောကမှာပုဂ္ဂိုလ်ဘယ်နှမျိုးရှိပထမတစ်မျိုးကဒုတိယကတတိယကသုတ္တခါကသူတော်ကောင်းထက်ကောင်းတဲ့လူပုဂ္ဂိုလ်၄မျိုးအဲ့တော့၄မျိုး၂ရက်ပြောခဲ့ပါပြီအဲ့တော့မနေ့ကပြောခဲ့သလောက်လဲသိရင်သိသလောက်ကြင့်ကြံဖို့လည်းမလိုဘူးလားအဲ့တော့အခုဦးဇင်းတို့တရားတွေလာပြီးဟောနေတာသည်နားထောင်ကောင်းအောင်လာပြောတာလားကြင့်ကြံဖို့နီလန်ပေးတာလားအေးအမှန်မှန်ခွဲခြားသိရင်မားတဲ့အလုပ်လုပ်မလားမှန်တဲ့အလုပ်လုပ်မလားအကောင်းချိုးပန်းချသိထားရင်ကောင်းတာလုပ်မလားဆိုးတာလုပ်အဲ့ဒါမှလူရှင်းသလားအဲ့တော့အားလုံးငါတို့အားကိုးရမှာကံဉာဏ်ဝရိယပြန်ပြောကံဉာဏ်ဝရိယအဲ့ဒီသုံးပါးမှာဘယ်ဟာအရေးကြီးလဲအကုန်အရေးကြီးတယ်အဲ့ဒါမှတ်တာမှတ်တာခင်ဗျားတို့မလို့ကံကအဓိကဆိုရင်ကံသမားတက်တက်လည်းမရပါဘူးဟမ်ဉာဏ်ဝရိယမပါမွဲမှာပဲဉာဏ်သမားတက်တက်ကောမရပါဘူးဝရိယသမားတက်တက်ကောဝရိယကြီးကောင်းနေတဲ့ဉာဏ်မကောင်းရင်ပြင်းမနာပဲဝရိယလွန်ကျွန်ဖြစ်ရှင်းလားသူ့အချိန်နဲ့သူထိုက်တန်တဲ့အချိန်ကြိုက်လုံနိုင်အောင်ကိုဝရိယရဲ့ဉာဏ်ရဲ့ကံရဲ့ချင်းချင်းပြီးအလုပ်လုပ်ရ
ရှင်းလားအဲ့တော့ကံကလည်းအလိုလိုကောင်းလာမှလားကောင်းအောင်လုပ်မှကောင်းမှာကံဆိုတာလဲအတိတ်ကံကိုကြည့်လွှဲချနေရမှလားပစ္စုပ္ပန်ကံကောင်းအောင်လုပ်ရမှလားအတိတ်ကအကျိုးပေးရတော့လာချင်သလိုလာပါစေရှင်းတော့အတိတ်ကံကလာတာလောကဓာတ်ပစ္စုပ္ပန်ကောင်းအောင်လုပ်နေမှကိုယ့်အရေးချင်းအဲ့တော့အတိတ်ကံမျောလင့်နေကြမှလားကိုယ့်အကိုကောင်းအောင်ကြိုးစားမှလားကဲတင်ရှင်စောင့်နေရမှလားကိုယ့်အကိုကဲရမှလားရှင်းလားဘုရားကအတ္တဟိကိုယ်ကမြတ်တော့နိဗ္ဗာန်ရောက်ချင်းရောက်အောင်လုပ်လို့မရဘူးလားရနိုင်မရနိုင်မရနိုင်တဲ့ကိုယ့်ရဲ့ကံဉာဏ်ဝရိယအဲ့ဒါအတိတ်ကံအရာပြောရင်ခင်ဗျားတို့အခုသစ္စာတရားနဲ့တွေ့မတွေ့ဘုရားပွင့်တဲ့ကာလနဲ့ကြုံမကြုံသစ္စာထောင်တဲ့နာရှိမရှိဟေးရှိနေခင်ဗျားတို့မှာအင်္ဂါရက်တည်းအကုန်ပြည့်စုံနေပြီကံပြည့်စုံနေပြီဉာဏ်ဝရိယလေးစိုက်လိုက်ရင်ပြီးပြီဗျာရှင်းလားဒါပြည့်နဗီရောက်ရှင်လဲနဗီရောက်အောင်လုပ်လို့ရတယ်ပြမဗီရောက်ရှင်လဲပြမဗီရောက်အောင်လုပ်ရှင်လို့ရတယ်နိဗ္ဗာန်ရောက်ရှင်ကောကိုကြိုက်တဲ့လမ်းယူလို့မရဘူးလားအဲ့တော့သူများဆေးရသွားတာနဲ့ကိုလမ်းကိုလျှောက်ရတာရှင်နာတနာဒီချမ်းလုံးတော့ဒီချမ်းလုံးတော့ဥစ္စာတို့ဟိုထွက်ရပေါက်ဂိုင်းဆိုတာလေလောက်ဘူးတယ်အရင်ကလိုက်စားဘူးသူများကဲကျင်တာဘူးနော်သူများကိုကဲတယ်ကဲတယ်သူတို့လေလုံးကြီးတွေကြီးတော့အဟုတ်မှသွားပြီးတော့ဦးဇင်းတို့လုတ်တဲ့ခါကျတော့ဒီလူတွေဘာပြောလဲဟာသွားလိုက်ဦးမယ်အထက်ကခိုင်းအထက်ကပြောခိုင်းအထက်ကမနှောတိုက်ပြီးပြောသွားကိုကိုတိုင်းလည်းလုတ်ကြည့်တယ်ဘယ်အထက်ကမှလည်းမလားနော်သူမင်္ဂလာလည်းကိုအထက်ကလူရှင်ကိုကြိုက်တယ်ကောင်မဟုတ်ရှင်းလားဟောဒီလူတွေအုံနောက်မရှိဘဲလို့သူများခိုင်းတာပဲလုတ်နေတာဒါတို့ကသူတို့ထွက်ရပေါက်ဘိုးတော်လုတ်နေတာအဘနဲ့လုတ်နေသူတို့ခေါ်ရဟမ်သူတို့ခေါ်ရဘတို့အမေတို့ခေါ်ရတာလေသဘောပါလားပြီးတော့ပြသူတို့ကသူများခိုင်းတာလို့ရှင်းလားအဲ့စဉ်းစားကြည့်တယ်ဟာဒီလိုဘဝမျိုးတော့ငါတို့မနေဘူးဘုရားရှင်ကိုတော်မြတ်ကြီးကဟုတ်ငါတို့ငါခိုင်းတာလို့လို့ပြောသလားကိုယ်တိုင်စီစစ်ပြီးလုပ်ကြလို့ပြောဒီလိုလို့ပြောသလားကိုယ်တိုင်စီစစ်ပြီးလုပ်ဒီလောက်ကမားတဲ့လို့ဒီလောက်ကမမှန်နဲ့ကောင်းတဲ့လို့ဒီလောက်ကမကောင်းတဲ့လို့ဒီလောက်ကမားတဲ့လို့ဒီလောက်ကမမှန်နဲ့မှန်တဲ့အလို့မမှန်တဲ့အလို့ကောင်းတဲ့အလို့မကောင်းတဲ့အလို့အကြောင်းနဲ့အကျိုးဘုရားကရှင်းပြပြီး do actualize မင်းတို့ကြိုက်တာလုပ်ကြကဲဒီတဲ့ကောင်းတာတော့တို့ဘုရားသာသနာမှာအဲ့ဒါအတ္တဟိအတ္တနောနာထောဆိုတဲ့စကားလုံးတုံးနေတယ်တို့ကဗုဒ္ဓသာသနာကိုချီးညိုလို့မဆုံးရှင်းလားသူများအားကိုပြီးတော့ခါချိုးနလံမထူဖြစ်နေမဲ့အဲမှာတို့မပါဘူးရှင်းလားဒါပြန်ဘုသူ့ကျမဘုသူ့ဖန်တီးရဘုသူ့သမိုင်းဘုသူ့ရေးအေးအဲ့ဒါပဲငါတို့လူဘဝရောက်ခိုက်မှလူသားအကျိုးပြုဘယ်လောက်လုံနိုင်ခဲ့သလဲလူသားတာဝန်ဘယ်လောက်ကျေသလဲဆိုတာအဲတို့မတန်တင်ရဘူးထဲကောင်းနေမိမိလည်းကောင်းအောင်ကျင့်မယ်တို့ဘာဘုံလည်းကောင်းတဲ့လမ်းညွှန်မှုတွေဖေရကျင်းတယ်လားသဘောပေါက်သလားအဲ့တော့တို့ဘုရားသာသနာတွေးကြိုက်မှာအရင်ကဥပါဒံခိုင်းသမျှအရင်အတိတ်ကဆွဲလန်းမှုတွေနောက်ဖယ်လိုက်နိုင်မလားအကောင်းဆုံးစီစစ်ပြီးလုပ်ကြမလားအတိတ်ကမစီစစ်နိုင်ခဲ့တော့မသိတာကရမ်းလုတာကသင်္ခါရနဲ့ရမ်းလုတော့ခန္ဓာဘဏ္ဍပါရဘာသစ္စာလဲအခုသူတော်ကောင်းတို့ရထားတာခန္ဓာဘဏ္ဍပါဘာသစ္စာကြီးလဲဒါဆိုငါတို့ဒုက္ခရောက်နေတာတော့သိချာနေပြီ။ဘာလို့ဒုက္ခရောက်သလဲဆိုတော့သိပြီးလုပ်ခဲ့လို့လားမသိပဲလုပ်ခဲ့လို့။မသိတာကရလုပ်တာကအဝိဇ္ဇာပစ္စယရတော့ဗာသစ္စာ။ရှင်းလား။အဲ့တော့အခုငါတို့ဒီဘဝမှာသာသနာနဲ့တွေ့ကရမ်းလုပ်ကြမလားသိပြီးမှလုပ်ကြမလား။အဲ့တော့အကောင်းဆုံးအကြောင်းကျိုးအမှားမှားပိုင်းခြားသိအောင်လုပ်ရမယ်ရှင်းသလားအဲ့တော့အားလုံးခိုင်လုံသွားအောင်ဆွေးမြေ့သွားအောင်ပစ္စည်းဥစ္စာဒနပေါ်ကျွယ်ဝခြင်းရှားပါခြင်းရဲ့အကြောင်းရင်းကဒါနအာနိယမကင်းဘေးမရှင်းရခြင်းရဲ့အကြောင်းရင်းကသီလကိုယ်စိတ်နှပါမငြိမ်းချမ်းရခြင်းရဲ့အကြောင်းရင်းကရှင်းရသလားကဲဒါဖြင့်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးဘယ်လိုဘယ်လိုကျုပ်ပေးလို့ပြင်ပါလားကိုယ့်အကူလုံးမပြင်ပါလားစ
သိချမ်းသာခြင်းနဲ့ကိုယ့်အကိုဘာဝနာပွားရှင်းသလားကိုချမ်းသာခြင်းကျမ်းမာရေးလိုက်စားရှင်းနော်သလားကျမ်းမာပါစေလို့လို့မရဘူးရှင်းရလားကဲဒါဖြင့်အန္တရာယ်ကင်းလို့ဘေးရှင်းကြပါစေသဘောပါသလားသူများနှုတ်သက်ခံပြီးတော့ပေးတဲ့ဆုနဲ့ပြေးပြရစေလို့ကြမလားကိုယ်တိုင်ကြိုးစားမလားဒီနေရာစပြီးမပြင်းကြနဲ့ကိုယ်အကြိုက်နဲ့မကိုက်နဲ့ရှင်းသလားအမှန်တွေ့အောင်ကြိုးစားကြရှင်းတယ်နော်အဲ့တော့ဦးဇင်းတို့ဗုဒ္ဓသာသနာတော်ကြီးကိုအကျွင်းမဲ့ယုံကြည်ပါတယ်လို့ဥတ္တမင်္ဂလာဘာလို့ပြောနိုင်တယ်လဲဘာကြောင့်ယုံကြည်ပါတယ်လဲဆိုဘုရားရှင်ဤလမ်းညွှန်မှုသည်ဘသူကောင်မထိမ့်ချုပ်မှုချုပ်ကင်မှုမရှိဘဲနဲ့လွတ်လပ်စွာမိမိတို့ကိုယ်တိုင်မိမိတို့ရွေးချယ်ပိုင်ခွင့်ကျင့်ကြံနိုင်တဲ့လမ်းကိုတဘာဝအမှန်ကြီးကိုပြထားတာဖြစ်တဲ့အတွက်ဗုဒ္ဓအပေါ်မှာလည်းအကျွင်းမဲ့ယုံကြည်သလိုဗုဒ္ဓဤတရားတော်တွေအပေါ်မှာလည်းအကျွင်းမဲ့ယုံကြည်ပါれဗုဒ္ဓဤတရားတော်တွေကိုရွတ်ဆောင်လာကြသောသံဃာတော်အရှင်မြတ်များအပေါ်မှာလည်းအကျွင်းမဲ့ယုံကြည်သောစကားဖြင့်ဒီနေ့တရားများကိုဟောပါれအားလုံးယုံကြည်စွာနဲ့ချစ်ကြံနိုင်အောင်ကြိုးစားပါကိုယ်တိုင်ယုံကြည်မှုမရှိသူဟာလူရိပ်မှာလူရုပ်မှာသူများမယုံကြည်အောင်လိုက်ပြီးဆေးဆော်လေးရှိတဲ့လူဟာလူရုပ်မှာတဲ့ယုံမှာသူယုံကြည်မှုသရတရားပြည့်စုံသူသည်သူတော်ကသရတရားကိုသူတော်ဘာသည်အထံမှာလဲဂိမ်းအောင်မွေ့လျော်အောင်ဆွဲဆောင်လေးရှိတဲ့လူဟာသူတော်ကောင်းတဲ့ကောင်းတယ်အဲ့တော့လူဘဝရောက်ခိုင်မှာလူပြည့်မရှုံးကြပါစေနဲ့ရှင်းနေကြလားအဲ့တော့ဒါနသီလဘာဝနာအလုပ်ကိုမိမိတို့ရဲ့ကံညာဝရိယကိုအရင်တည်ပြီးတော့သူတစ်ပါးအာကိုနေကြမယ်အစဘုသူကိုဘုသူအာကိုကိုကံညာဝရိယနဲ့မမိတ်မလျော့မပေါ့မဆပဲကြိုးစားကြမယ်ဆိုရင်တို့လိုချင်တဲ့ပန်းနိုင်ရနိုင်မလားအဲ့တော့ဒီနေ့လူမျိုးမကွယ်ပရေးဟာလေဘုသူတော်သာသနာမကွယ်ဘူးရှင်းတယ်နော်လူမျိုးတစ်မျိုးရဲ့တန်ဖိုးကိုဘာနဲ့တိုက်သီလအကျင့်စာရိတ္တနဲ့တိုင်းဟုတ်ပြီနော်ကိုကျင့်တရားတွေဖောက်ဖျက်ကြရင်လူမျိုးပြုံးတော့မယ်ပျောက်တော့မယ်ရှင်းရလားဟဲ့အဲ့တော့ကိုလူမျိုးကိုမပျောက်ဖို့လဲဘုသူတာပေါ့အဲသူတော်ကောင်းတို့တာပေါ့ဒီသာသနာကြီးမကွယ်ဖို့လဲရှင်းသလားဟဲ့အဲ့တော့သတိထားဝိရိယဆိုင်ပညာနဲ့ရှိအထူးကြီးဘုသူကိုဘုသူကြီးကိုလုံးနေတဲ့လို့ကောင်းသလားသိုးသလားမှားသလားအကြောင်းအကျိုးနားလည်ရမယ်အကြောင်းကောင်းမှရှင်းတတ်ကြလားဤအဲ့တော့ရထားတာခန္ဓာဘယ်နှပါဘယ်အချိန်ကြည့်ကြည့်ဖြစ်ပြီးရင်ဘာသစ္စာသိတဲ့ဉာဏ်ကမင်းနဲ့မမှန်ကန်သိဒီဘက်ကလောဘဒေါသမောဟနဲ့လွဲမာတဲ့ချင်းလွဲမာတဲ့အလုပ်တွေလုံးမလားမလုံးရင်သေတာကနောင်ခန္ဓာမလားတာကသစ္စာဘယ်နှချက်ကဧကရုသစ္စာလေးချက်တပြိုင်တည်းကိုင်းမှာသာလျင်တန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတတိမလျော့သောဇွဲလုံးလာကိုလက်ကင်ထားပြီးတော့ကိုယ်ကံကြမှာကိုယ်ဖန်တီးကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့